ပြည်ထောင်များလုံးဝဲမင်္ဂလာပါခင်ဗျမန်ချက်စတာဖုတ်ဘောဆောင်ကနေကြိုဆိုလိုက်ပါတယ်မန်ကပိတ်ပင်လိုက်တာကြောင့်မက်ဆီရဲ့ဒီအောင်မြင်မှုတစ်ခုကိုလိုက်မိဖို့မဖြစ်နိုင်တော့တဲ့ကားနှချိုးခက်ခဲကြမ်းတမ်းလာတဲ့မန်ချက်စတာယူနိုက်တက်2023-24ဘောလုံးညာဒီမှာအလက်ဂျန်ဒရာကာနချိုကတော့ဒီနေ့တို့အတွက်အလင်းနိုင်လေးတစ်ခုဖြစ်နေခဲ့ပါတယ်အာဂျီနာကျယ်ဝင်ရာယူနိုက်တက်စိတ်လှုပ်ရှားဖို့အကောင်းဆုံးစားမတူးဖြစ်ပြီးအရီတန်လောက်မှာထိုက်တန်ပဲပုံမှန်ပွဲထွက်ခွင့်ရနေပါတယ်ဒါကြောင့်မန်ယူနိုက်တက်ကသူ့ကိုကာကွယ်ဖို့ဆိုရင်ရာအလုံးကိုပေးဆပ်ဖို့အသင့်ဖြစ်နေတာပါကုစရလေဒီလိုဆုံးဖြတ်ချက်တစ်ခုချမှတ်ပြီးတော့ဂါနချွေးအနာကတ်ထိခိုက်မှုမရှိစေဖို့ကာကွယ်လိုက်ပြန်ပါပြီ။နံပါတ်ကြီးအာဂျီနာသတင်းနောက်ကက်စတန်အီဒူရဲ့ရေးသားချက်အရမန်ချက်စတာယူနိုက်တက်တင်ကတားမြစ်လိုက်တဲ့အတွက်ဂါနချွေးဒီနွေရာသီတွင်းမှာသူ့ရဲ့နိုင်ငံအသင်းနဲ့တူအိုလံပစ်ပြိုင်ပွဲသွားဖို့ကစားဖို့မရှိကြောင်းသိရပါပြီ။အသက်19နှစ်ရွယ်ကျယ်ပွင့်ဟာဒီနွေရာသီတွင်းကိုပါအမေရိကပြိုင်ပွဲမှာကစားဖို့ရှိနေပြီးတော့သူ့ရဲ့နိုင်ငံကတည်းနေကျယ်ပွင့်ကိုအိုလံပစ်ပြိုင်ပွဲမှာပါဆက်လက်ပြီးတော့ရှင်းပြိုင်စေဖို့ဆန္ဒရှိနေကြတာဖြစ်ပါပြီ။လက်ရှိမှာတော့အိုလံပစ်ပြိုင်ပွဲမှာကစားဖို့ဆုံးဖြတ်လိုက်ဖြစ်တာကြောင့်ဒါမန်ယူနိုက်တက်အတွက်ရောဂါနချွေးအတွက်ပါသတင်းကောင်းတစ်ခုပါပဲ။ကာနာဆိုတာအိုလံပစ်သွားရမယ်ဆိုရင်နွေရာသီမှာအနားမရပဲပွဲပန်းသွားမှသိထားပါလိမ့်။အိုလံပစ်ပြိုင်ပွဲကဇူလိုင်လ24ရက်နေ့ကနေဩဂတ်လ10ရက်နေ့ထိရှင်ပြိုင်မှုရှိနေပြီးတော့အာဂျီနာတင်ကလည်းနောက်ဆုံးအဆင့်တွေအထိကိုရောက်ရှိဖို့များနေပါလိမ့်။ဒါကြောင့်ကာနာချိုနေနဲ့ယူနိုက်တက်ယာသီတို့ပွဲစဉ်တွေအသာထားဩဂတ်လ10ရက်နေ့မှာကစားမယ့်ကွန်မြူနတီတိုင်းလူပွဲကိုတော့လွဲချော်သွားပါလိမ့်မယ်။ဒါကြောင့်ဒီသတင်းကယူနိုက်တက်ပရိသတ်တွေအတွက်ကတော့တချင်းတန်လုံးချုံများနေမှသိထားပါလိမ့်။ဒါပေမဲ့ကာနာချိုနေနဲ့ကစားမဘွားအတွင်းမှာအာဂျီနာကန်ရယ်လွန်းနေမစီလို့တော့အိုလံပစ်ရွှေစိတ်စုရယူနိုင်ဖို့ခက်ခဲသွားပြီပဲဖြစ်ပါလိမ့်။ဆောင်ကြီးပဲတို့အားလုံးကိုကျေးဇူးတင်ပါခင်ဗျာ